မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Adobe Photoshop software ကိုအသုံးပြုပြီးတော့ကိုယ့်ရဲ့အမှတ်တရဓာတ်ပုံလေးတွေကိုဓာတ်ပုံဖရိလှလှလေးတွေထဲမှာအလွယ်ကူဆုံးထည့်လို့ရနိုင်တဲ့နည်းလမ်းလေးတွေကိုသင်ကြားပေးမှာဖြစ်ပါတယ်ဒါလေးတွေကိုလက်တွေ့ပြပေးဖို့ရအတွက် Photoshop software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ် Photoshop software ပွင့်လာပြီဆိုရင်တော့ကျွန်တော်တို့ကကိုယ့်ရဲ့အမှတ်တရဓာတ်ပုံတွေကိုဓာတ်ပုံဖရိလေးတွေထဲမှာထည့်မှာဖြစ်တဲ့အတွက်ကျွန်တော်တို့အရင်ဆုံးဓာတ်ပုံဖရိလေးတွေကို download ဆွဲပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာက download ဆွဲပြီးသားလေးရှိနေတဲ့အတွက်ကို download ဆွဲထားခဲ့တဲ့ဖရိပုံလေးတွေကိုတစ်ချက်လောက်ဖွင့်လိုက်ပါမယ် file နဲ့ကနေပြီးတော့ open ဒါမှမဟုတ် keyboard shortcut နဲ့ control ရဲ့ O ရဲ့နှိပ်ပြီးတော့မှကိုယ့်ရဲ့ computer ထဲမှာရှိနေတဲ့ကို download ဆွဲထားခဲ့တဲ့ photo frame လေးတွေကိုကျွန်တော်တို့တစ်ချက်လောက်ဖွင့်ပေးရပါမယ်အခုဒီမှာတော့ကျွန်တော်က download ဆွဲပြီးသားရှိနေတဲ့ဓာတ်ပုံ frame လေးတွေကိုတစ်ချက်လောက်ဖွင့်လိုက်ပါမယ် open ဆိုတာလေးနှိပ်ပြီးတော့ဖွင့်လိုက်ပါမယ်ဒီတော့ကျွန်တော်တို့ကအခုလိုမျိုးဓာတ်ပုံ frame လေးတွေကို down တဲ့အခါမှာတော်တော်များများကကျွန်တော်တို့ Chrome browser ကနေပြီးတော့အလွယ်တကူကျွန်တော်တို့ရှာပြီးတော့မှ download ဆွဲကြပါတယ်ဒီလိုမျိုးတွေ down တဲ့အခါမှာကိုလိုချင်တဲ့ဓာတ်ပုံရလာတာတော့မှန်တယ်ဒါပေမဲ့ပုံရဲ့ resolution တွေကကျွန်တော်တို့ညံ့နေတာမျိုးတွေပုံကကျွန်တော်တို့ color တွေမကောင်းတာမျိုးတွေ Photoshop ထဲမှာကျွန်တော်တို့ edit လုပ်တဲ့အချိန်မှာတော်တော်များများကျွန်တော်တို့ကြုံတွေ့ရပါတယ်ဒီတော့အခုလိုမျိုးကျွန်တော်တို့က photo frame လေးတွေကို download ဆွဲတဲ့အခါမှာ resolution ကောင်းကောင်းနဲ့ရအောင်ဘယ်ကနေပြီးတော့ download ဆွဲရမလဲဆိုတဲ့နည်းလမ်းလေးတွေကိုလည်းကျွန်တော်ဒီသင်ခန်းစာလေးမှာတစ်ခါတည်းရှင်းပြပေးသွားပါမယ်ဒီတော့ကျွန်တော် download ဆွဲထားတာလေးကိုဗီဒီယိုလေးရိုက်ပြီးတော့မှယူထားခဲ့ပါတယ်ဒါလေးကိုတစ်ခြားလောက်ဖွင့်ပြပေးသွားပါမယ်ကျွန်တော်တို့ကအခုဒီမှာ photo frame လေးတွေကို download ဆွဲမှာဖြစ်တဲ့အတွက် Chrome browser ကနေပြီးတော့မှတိုက်ရိုက်တန်းပြီးတော့မှ download ဆွဲတာမဟုတ်ဘဲနဲ့ကျွန်တော်တို့ website လေးတစ်ခုတည်းကိုဝင်ပြီးတော့ download ဆွဲပေးရမှာဖြစ်ပါတယ်အဲ့ဒီ website လေးရဲ့နာမည်ကတော့ကျွန်တော်တို့ yandat ဆိုတဲ့ website လေးဖြစ်ပါတယ် yandat.com yandat.com ဆိုပြီးတော့ရိုက်ထည့်ပေးရပါမယ်yandat ဆိုပြီးတော့ရိုက်လိုက်မယ်အတာခေါက်လိုက်တာနဲ့တပြိုင်တည်းသူ့ရဲ့ website ထဲကိုကျွန်တော်တို့ရောက်လာပါလိမ့်မယ်ရောက်လာတဲ့အချိန်မှာကျွန်တော်တို့ကဓာတ်ပုံတွေကို download ဆွဲမှာဖြစ်တဲ့အတွက်ဒီရဲ့ image ဆိုတဲ့အထဲကိုကျွန်တော်တို့တစ်ချက်ဝင်ပေးလိုက်ပါမယ်ဝင်ပြီးသွားပြီဆိုရင်တော့အောက်မှာကျွန်တော်တို့ကဓာတ်ပုံလေးတွေကို down မှာဖြစ်တဲ့အတွက် file ဆိုတဲ့နေရာလေးမှာကျွန်တော်တို့ cursor လေးချမယ်အကူက photo frame လေးတွေကို down မှာဖြစ်တဲ့အတွက် photo frame ဆိုပြီးတော့မှရိုက်ထည့်လိုက်ပါမယ် photo frame down တဲ့အချိန်မှာကျွန်တော်တို့က PNG file လေးတွေကိုပဲရွေးပြီးတော့မှ download ဆွဲချင်တာဖြစ်တဲ့အတွက် photo frame PNG ဆိုတာလေးကျွန်တော်တို့ရွေးလိုက်ပါမယ်ရွေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့က enter လေးခောက်ပေးလိုက်ပါမယ်enter ခောက်လိုက်တာနဲ့တပြိုင်နက် photo frame နဲ့သက်ဆိုင်တဲ့ကျွန်တော်တို့ဓာတ်ပုံလေးတွေထွက်လာပါလိမ့်မယ်ဒီရဲ့ဓာတ်ပုံလေးတွေကပုံမှန်အတိုင်းကျွန်တော်တို့ Chrome browser မှာပုံမှန်အတိုင်းရှာပြီးတော့မှ down တဲ့ဓာတ်ပုံလေးတွေနဲ့ဘာကွာလဲဆိုရင်တော့ကျွန်တော်တို့ site တွေအရန်ကွာပါတယ်ပုံရဲ့ resolution တွေလည်းကျွန်တော်တို့အရန်ကွာပါတယ်ဒီရဲ့ website ထဲမှာရှိနေတဲ့ဓာတ်ပုံတွေကတော့လုံးဝကျွန်တော်တို့ resolution ကောင်းကောင်းနဲ့ပုံ site ကြီးကြီးနဲ့ကျွန်တော်တို့ရလာမှာဖြစ်ပါတယ်ဒီတော့ဒီထက်ကနေပြီးတော့မှကျွန်တော်တို့ကိုကြိုက်နေတဲ့ photo frame ပုံလေးတွေကိုရှာပြီးတော့မှအလွယ်တကူ download ဆွဲလိုက်လို့ရပါတယ်ဒါကတော့ကျွန်တော်အများနဲ့ download ဆွဲနေကြဖြစ်တဲ့ website လေးလည်းဖြစ်တဲ့အတွက်တခါတည်းကျွန်တော်သိတော့လမ်းညွှန်ပေးလိုက်တာဖြစ်ပါတယ်ဒီတော့ဒီထက်ကနေပြီးတော့မှကျွန်တော်တို့ကကိုကြိုက်နေတဲ့ပုံလေးတွေကိုရှာပြီးတော့ download ဆွဲမှာဖြစ်တဲ့အတွက်ကိုကြိုက်နေတဲ့ပုံလေးတွေ့ပြီဆိုရင်တော့သူ့ပုံရဲ့ကျွန်တော်တို့ပုံပေါ်မှာ right click လေးကျွန်တော်တို့နှိပ်ပေးရပါမယ် right click နှိပ်ပြီးသွားပြီဆိုရင်တော့ကိုယ့်ရဲ့ computer ထဲမှာဒီပုံလေးကိုသိမ်းမှာဖြစ်တဲ့အတွက် save image as ဆိုတာလေးနှိပ်ပေးရပါမယ်နှိပ်ပြီးသွားပြီဆိုရင်တော့ကိုယ့်ရဲ့ computer ထဲမှာဘယ်နေရာမှာသိမ်းချင်တာလဲကိုသိမ်းလို့တဲ့ file လမ်းကြောင်းလေးကိုရွေးပြီးတော့မှ save ဆိုတာလေးလုပ်ခဲ့လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ဒီပုံလေးတစ်ပုံသိမ်းပြီးသွားပြီပေါ့နော်နောက်ထပ်ကျွန်တော်တို့ဒီရဲ့ဓာတ်ပုံလေးကိုလည်း download ဆွဲချင်တယ်ဆိုရင်သူ့ရဲ့ပေါ်မှာကျွန်တော်တို့ right click လေးနှိပ်လိုက်ပါမယ်ပြီးသွားပြီဆိုရင်တော့ save image as ဆိုတာလေးကျွန်တော်တို့နှိပ်ပြီးတော့မှကျွန်တော်တို့ကိုယ့် computer ထဲမှာသိမ်းချင်တဲ့နေရာလေးမှာကျွန်တော်တို့အလွယ်တကူသိမ်းလိုက်လို့ရပါတယ်ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့အလွယ်တကူ photo frame တွေကို download ဆွဲလို့ရပါတယ်ဒီတော့ကျွန်တော်တို့က photo frame လေးတွေကို download ဆွဲပြီးသွားပြီဆိုရင်တော့ Photoshop software ထဲမှာကိုယ့်ရဲ့အမှတ်တရဓာတ်ပုံလေးတွေကိုကို download ဆွဲထားခဲ့တဲ့ဓာတ်ပုံ frame လေးတွေထဲမှာကွက်တိကြအောင်ထည့်လို့တာဖြစ်တဲ့အတွက်ကျွန်တော်တို့အရင်ဆုံးဒီမှာ file နဲ့ကနေ open ဆိုတာလေးနှိပ်ပြီးတော့ photo frame လေးတစ်ခုကျွန်တော်ဖွင့်ထားပါတယ်ဒီရဲ့ photo frame လေးထဲမှာကျွန်တော်တို့ကိုယ့်ရဲ့အမှတ်တရဓာတ်ပုံလေးတွေထည့်လို့တာဖြစ်တဲ့အတွက်ကျွန်တော်တို့နောက်ထပ်ပုံလေးထပ်ပြီးတော့ဖွင့်လိုက်ပါမယ် file နဲ့ကနေပြီးတော့ open ဒါမှမဟုတ် control ရဲ့ O ရဲ့နှိပ်ပြီးတော့မှကျွန်တော်တို့ဖွင့်လိုက်ပါမယ်ဒီတော့ကျွန်တော်တို့အမှတ်တရဓာတ်ပုံလေးတွေက design post ဆိုတဲ့ထဲကနေပြီးတော့မှ Photoshop collect ထဲကနေပြီးတော့ wallpaper ဆိုတဲ့အထဲမှာ
wedding photo ဆိုတဲ့ထဲကနေပြီးတော့မှကျွန်တော်တို့ဓာတ်ပုံလေးတစ်ပုံလောက်ရှာပြီးထည့်လိုက်ပါမယ်ကျွန်တော်ဒီရဲ့ဓာတ်ပုံလေးကိုထည့်မှာဖြစ်တဲ့အတွက်သူ့ကိုဆက်လက်ပေးတယ် open ဆိုပြီးတော့မှနှိပ်လိုက်ပါတယ်ဒီတော့ကျွန်တော်တို့ဒီမှာဓာတ်ပုံလေးတစ်ပုံရှိမယ်ဒီဘက်မှာကျွန်တော်တို့ frame လေးတစ်ခုရှိပါမယ်ဒီဘက်ကဓာတ်ပုံလေးကိုကျွန်တော်တို့ကဒီရဲ့ frame လေးထဲမှာကွက်တိကျအောင်ထည့်လိုတာဖြစ်တဲ့အတွက်ဒီပုံလေးရဲ့ကျွန်တော်တို့ဘားထဲကနေပြီးတော့မောက်ရဲ့လက်ကလေးလေးနဲ့အောက်ကိုဖိဆွဲချပါမယ်ဒီပုံလေးကိုကျွန်တော်တို့ကဒီရဲ့ frame ထဲကိုဆွဲထည့်မှာဖြစ်တဲ့အတွက်မောက်ရဲ့လက်ကလေးလေးနဲ့ကျွန်တော်တို့ဖိဆွဲပြီးတော့ထည့်လိုက်ပါမယ်အခုလိုမျိုးကျွန်တော်တို့ကဖိဆွဲပြီးတော့ထည့်တဲ့အချိန်မှာမောက်ရဲ့ pointer မှာကျွန်တော်တို့2ဘောက်ကနေပြီးတော့မှမူတူးလေးကိုကျွန်တော်တို့ခေါ်ပေးထားရပါမယ်တခြားတူးတွေဝင်နေလို့ဆိုရင်ကျွန်တော်တို့ဆွဲထည့်လို့ရမှာမဟုတ်ပါဘူးဒါလေးတော့ကျွန်တော်တို့တစ်ချက်သတိထားပေးရပါမယ်မူတူးကိုခေါ်ပြီးသွားပြီဆိုရင်တော့ဒီပုံကိုကျွန်တော်တို့ကမောက်ရဲ့လက်ကလေးလေးနဲ့ဖိဆွဲပြီးတော့ဒီဘက်က frame လေးတွေကိုဆွဲထည့်လိုက်ပါမယ်ဒါဆိုရင်တော့ဒီပုံလေးက frame ထဲကိုရောက်လာပါတယ်လက်ရှိဒီပုံကမလိုအပ်တော့တာဖြစ်တဲ့အတွက်ကလုံးနဲ့ကျွန်တော်တို့ပိတ်ပေးလိုက်ပါမယ်ဒီပုံကြီးကကျွန်တော်တို့ကအရန်ကြီးနေပါတယ်သူ့ကိုကျွန်တော်တို့ကပုံဆိုင်သိမ်းလိုတာဖြစ်တဲ့အတွက် free transform tool လေးခေါ်လိုက်ပါမယ် control ရဲ့ T ရဲ့နှိပ်ပြီးတော့မှ free transform tool လေးခေါ်လိုက်ပါတယ်ထောင်းကနေပြီးတော့မှကျွန်တော်တို့မောက်ရဲ့လက်ကလေးလေးဖိဆွဲပြီးတော့မှအခုလိုမျိုးလေးကျွန်တော်တို့ချုပ်ခဲ့လိုက်ပါမယ်ကိုကြိုက်နေတဲ့ရွယ်စားလေးရသွားပြီဆိုရင်တော့ enter လေးခောက်ပေးလိုက်ပါမယ်အခုလောလောဆယ်ကျွန်တော်တို့ကဒီမှာကျွန်တော်တို့လိုချင်တဲ့အနေအထားက frame ရဲ့အတွင်းထဲမှာဒီရဲ့ဓာတ်ပုံလေးကိုထည့်ချင်တာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့အခုလက်ရှိဖြစ်နေတာကဒီမှာပုံကြီးကအပေါ်ကနေပြီးတော့ရောက်နေတယ် frame ကအောက်ကနေပြီးတော့ရောက်နေပါတယ်ဒါကိုကျွန်တော်တို့ကအထက်အောက်ပြောင်းပြန်လှန်ဖို့ရအတွက် layer ပေါက်လေးမှာကျွန်တော်တို့ layer ကိုအထက်အောက်ပြောင်းပေးရမှာဖြစ်ပါတယ်တခါတလေမှာကျွန်တော်တို့ဒီရဲ့ layer ပေါက်လေးကပျောက်နေတတ်ပါတယ်အခုလိုမျိုးကျွန်တော်တို့ကပျောက်နေတယ်ဆိုရင်တော့ window ထဲကနေပြီးတော့မှကျွန်တော်တို့ layer ဆိုတာလေးကိုအမှန်ချင်းလေးကျွန်တော်တို့ထည့်ပေးရပါမယ်ဒီလိုမျိုးကျွန်တော်တို့ကရောက်လာပြီဆိုရင်တော့ဒီကအပေါ်ကပုံကကျွန်တော်တို့ဒီရဲ့ဓာတ်ပုံလေးပါအောက်မှာရှိနေတဲ့ layer ကတော့ကျွန်တော်တို့ frame လေးဖြစ်ပါတယ်ဒီတော့ကျွန်တော်တို့က layer နှစ်ခုကိုအထက်အောက်ပြောင်းမှာဖြစ်တဲ့အတွက်မောက်ရဲ့လက်ကလေးလေးနဲ့ဖိဆွဲပြီးတော့မှအထက်အောက်ကျွန်တော်တို့ပြောင်းပြန်လှန်လိုက်မယ်အထက်အောက်ဖိဆွဲပြီးတော့မှနေရာလေးရွှေ့လိုက်တယ်ဆိုရင်တော့ဒီလိုပုံစံအနေအထားလေးကျွန်တော်တို့ရရှိသွားမှာဖြစ်ပါတယ်ဒီတော့မှကျွန်တော်တို့ကိုယ့်ရဲ့ဓာတ်ပုံလေးကို frame ထဲမှာကျွန်တော်တို့ကဘယ်လိုထားချင်လဲ site တွေကျွန်တော်တို့အကြီးအသေးတွေပြင်ချင်နေလား control ရဲ့ T ရဲ့နှိပ် free transform tool လေးကိုခေါ်ပြီးတော့မှကျွန်တော်တို့ဓာတ်ပုံလေးတွေကိုကျွန်တော်တို့အခုလိုမျိုးလေး site လေးတွေကိုလည်းအကြီးအသေးပြန်ပြီးတော့ချိန်လို့ရပါတယ်ကိုကြိုက်နေတဲ့အနေအထားလေးရသွားပြီဆိုရင်တော့ keyboard ကနေပြီးတော့ enter လေးခောက်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ဓာတ်ပုံ frame လေးတွေထဲမှာကိုယ့်ရဲ့အမှတ်တရဓာတ်ပုံလေးတွေကိုအလွယ်တကူကျွန်တော်တို့ထည့်လို့ပြီးသွားပြီဖြစ်ပါတယ်ဒါပေမဲ့အခုလောလောဆယ်ကျွန်တော်တို့ကဓာတ်ပုံ frame လေးတွေထဲမှာကိုယ့်ရဲ့အမှတ်တရဓာတ်ပုံလေးတွေကိုထည့်လိုက်တာတော့မှန်တယ်ဒါပေမဲ့ကျွန်တော်တို့ကဒီဓာတ်ပုံလေးတွေကိုဒီတိုင်းထားမှာမဟုတ်ဘဲနဲ့အပြင်မှာကျွန်တော်တို့လက်တွေ့ print ထုတ်မှာဖြစ်တဲ့အတွက်ဒီရဲ့ဓာတ်ပုံလေးတွေကိုကျွန်တော်တို့က site တွေပြန်ပြီးတော့ချိန်ပေးရမှာဖြစ်ပါတယ်အခုလောလောဆယ်ကျွန်တော်တို့ကဒီရဲ့ဓာတ်ပုံလေးတွေက site ဘယ်လောက်ရှိတယ်ဆိုတာလေးတွေကိုကျွန်တော်တို့အတိအကျမသိနိုင်ပါဘူးဒါကြောင့်ကျွန်တော်တို့ကဒီပုံတွေကိုအပြင်မှာ print ထုတ်တဲ့အချိန်မှာ A4 စာရွက်နဲ့ print ထုတ်မှာလားဒါမှမဟုတ် forces ဓာတ်ပုံ site လေးတွေထုတ်ချင်တာလားကို print ထုတ်လို့တဲ့ဓာတ်ပုံ site လေးတွေကို site အတိအကျနဲ့ရအောင်ကျွန်တော်တို့ကအရင်ဆုံး site တွေပြန်ပြီးတော့ချိန်ပေးရမှာဖြစ်ပါတယ် site တွေကိုချိန်ဖို့ရအတွက် layer တွေကိုကျွန်တော်တို့ပေါင်းပြလိုက်ပါမယ် layer တစ်ခုခုပေါ်မှာ right click နှိပ်ပြီးတော့ flatten image ဆိုတာလေးနှိပ်ပြီးတော့ layer လေးတွေကိုပေါင်းလိုက်လို့ရပါတယ်ဒီတော့ပေါင်းပြီးသွားပြီဆိုရင်တော့ဓာတ်ပုံ site အတိအကျကျွန်တော်တို့လိုချင်တာဖြစ်တဲ့အတွက် file ထဲကနေပြီးတော့ new ဆိုတာလေးနှိပ်ပြီးတော့စာရွက်လေးအသစ်တစ်ရွက်ခေါ်လိုက်ပါမယ် print ဆိုတဲ့အထက်ကိုဝင်ပြီးတော့မှကျွန်တော်တို့က A4 စာရွက်နဲ့ print ထုတ်မှာဆိုရင် A4 ကိုကျွန်တော်တို့ရွေးပေးလိုက်ပါမယ် forces size နဲ့ print ထုတ်မှာဆိုရင်တော့ photo ဆိုတဲ့အထက်ကိုဝင်ပြီးတော့မှကျွန်တော်တို့ဒီမှာ forces ဓာတ်ပုံ size လေးကိုကျွန်တော်တို့ခေါ်လို့ရပါတယ်အခုလောလောဆယ်တော့ကျွန်တော်တို့က A4 စာရွက်နဲ့ print ထုတ်မှာဖြစ်တဲ့အတွက် print ဆိုတဲ့အထက်ကိုဝင်ပြီးတော့ A4 ကိုရွေးလိုက်ပါတယ်ပြီးသွားပြီဆိုရင်တော့ create ဆိုတာလေးနှိပ်လိုက်ပါမယ်အခုလက်ရှိကျွန်တော်တို့ဒီမှာစာရွက်ကြီးကအထောင်လိုက်အနေထားကြီးဖြစ်နေပါတယ်ကျွန်တော်တို့ရဲ့ဓာတ်ပုံကကျွန်တော်တို့အလဲလိုက်အနေထားဖြစ်တဲ့အတွက်ဒီရဲ့စာရွက်ကိုကျွန်တော်တို့အလဲလိုက်ပြန်ပြီးတော့ပြောင်းလဲပေးရပါမယ်ဒါကြောင့်ကျွန်တော်တို့ကအလဲလိုက်အနေထားပြောင်းလိုက်ပါမယ် image တွေကနေပြီးတော့မှ image rotation 90 degree ဆိုတာလေးကျွန်တော်တို့လုပ်လိုက်ပါမယ်ဒါဆိုရင်တော့ဒီမှာကျွန်တော်တို့စာရွက်လေးကအလဲလိုက်အနေထားလေးပြောင်းလဲသွားပါလိမ့်မယ်ဒီတော့မှကျွန်တော်တို့ဒီရဲ့ဓာတ်ပုံလေးကိုစာရွက်ထဲကိုဆွဲထည့်လိုက်ပါမယ်ဒီဓာတ်ပုံကမလိုအပ်တော့ပါဘူးကလုတ်နဲ့ပေးလိုက်ပါမယ် no ဆိုတာလေးထားခဲ့လိုက်ပါမယ်ပြီးသွားပြီဆိုရင်တော့ဒီမှာ A4 စာရွက်ထဲမှာကျွန်တော်တို့ဓာတ်ပုံလေးကအရန်သိနေပါတယ် control ရဲ့ T ရဲ့နှိပ်ပြီးတော့မှတောင်းအနေပြီးတော့ကျွန်တော်တို့အခုလိုပုံစံလေးဆွဲပြီးတော့မှချက်ပေးလိုက်ပါမယ်ကိုကျန်းနေတဲ့ရွယ်စားလေးရသွားပြီဆိုရင်တော့
keyboard ကနေပြီးတော့ enter လေးခောက်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ဓာတ်ပုံလေးတွေမှာ A4 size ကိုလည်းကျွန်တော်တို့ size အတိအကျနဲ့ချိန်ပြီးသွားပြီဖြစ်ပါတယ်ဒီလိုမျိုးလေးကျွန်တော်တို့ချိန်ထားခဲ့တဲ့အတွက် control ရဲ့ P ရဲ့နှိပ်ပြီးတော့ကိုယ့်ရှိမှရှိနေတဲ့ printer နဲ့ချိတ်ဆက်ပြီးတော့မှ printer နဲ့ကျွန်တော်တို့ print ထုတ်လို့ရသွားပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဓာတ်ပုံလေးကိုဒီ photo frame တွေထဲမှာအလွယ်ကူဆုံးနဲ့ကျွန်တော်တို့ထည့်လို့ရတဲ့နည်းလမ်းလေးဖြစ်ပါတယ်ကျွန်တော်နောက်ထပ်မတူညီတဲ့ဓာတ်ပုံလေးကိုထပ်ပြီးတော့ထည့်ပြပေးသွားပါဦးမယ်ဒါကြောင့်ကျွန်တော်တို့ file ထဲကနေပြီးတော့ open ဆိုတာလေးနှိပ်ပါတယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာနောက်ထပ်ကျွန်တော်တို့မတူညီတဲ့ဓာတ်ပုံ frame လေးတစ်ခုလောက်ထပ်ပြီးတော့ယူလိုက်ပါမယ်ဒီထဲကနေပြီးတော့မှကျွန်တော်တို့ဒီရဲ့ပုံလေးယူလိုက်ပါမယ် open ဆိုပြီးတော့နှိပ်လိုက်ပါမယ်ဒီရဲ့ frame လေးထဲမှာကျွန်တော်တို့ကဓာတ်ပုံထည့်မှာဖြစ်တဲ့အတွက်ကိုထည့်လို့တဲ့ဓာတ်ပုံလေးကိုထပ်ပြီးတော့ဖွင့်ပါမယ် file နဲ့နေပြီးတော့ open photo frame ဆိုတဲ့ထဲကိုကျွန်တော်တို့ဝင်မယ် wallpaper ထဲကနေပြီးတော့မှ wedding photo ဆိုတဲ့ထဲမှာဒီရဲ့ထဲမှာကျွန်တော်တို့ဒီမှာရှုခင်းပုံလေးတစ်ခုထည့်လိုက်ပါမယ် open ပေါ့နော်အဲ့တော့ဒီရဲ့ရှုခင်းပုံလေးကိုကျွန်တော်တို့ကဒီရဲ့ frame အတွင်းထဲမှာထည့်လို့တာဖြစ်တဲ့အတွက်ဒီပုံလေးကိုကျွန်တော်တို့ကတစ်ချက်လောက်မောက်ရလက်ကလေးလေးနဲ့ဖိတ်ဆွဲမယ်ပြီးရင်တော့ဒီထဲကိုထည့်လိုက်ပါမယ်ဒါလေးကမလိုအပ်တော့တာဖြစ်တဲ့အတွက်ကလုနဲ့ပိတ်လိုက်ပါမယ်အခုလောလောဆယ်ကျွန်တော်တို့ဒီမှာတစ်ချက်ကြည့်လိုက်မယ်ဆိုရင်အောက်မှာရှိနေတဲ့ frame ကြီးက downline အနေအထားကြီးဖြစ်နေပါတယ်ကျွန်တော်တို့ထည့်လို့တဲ့ဓာတ်ပုံကကျွန်တော်တို့အလဲလိုက်အနေအထားဖြစ်နေပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီရဲ့ဓာတ်ပုံ frame ကို downline အနေအထားနေပြီးတော့အလဲလိုက်အနေအထားဖြစ်အောင်ပြန်ပြီးတော့ပြောင်းပေးရမှာဖြစ်ပါတယ်ဒီလိုမျိုးပြောင်းဖို့ရအတွက် image တွေကနေပြီးတော့ image rotation 90 degree clockwise ဆိုတာလေးရွေးလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့နောက်မှာရှိနေတဲ့ frame လေးကdownline အနေအထားကနေပြီးတော့အလဲလိုက်အနေအထားလေးပြောင်းသွားပါလိမ့်မယ်ဒီမှာရှိနေတဲ့ကျွန်တော်တို့ဓာတ်ပုံလေးကို control ရဲ့ T ရဲ့နှိပ်ပြီးတော့မှရှစ်ကိုလက်ကဖိတ်ပြီးတော့မှအတက်အနေအထားလေးပြန်ပြီးတော့မှထားလိုက်ပါမယ်ဒါဆိုရင်ဒီလိုပုံစံအနေအထားလေးရသွားမယ်ပေါ့နော်enter လေးခောက်လိုက်ပါမယ်ဒီတော့ကျွန်တော်တို့လိုချင်တာကဒီရဲ့ရှုခင်းပုံလေးကိုဒီ frame ရဲ့ကျွန်တော်တို့ကအတွင်းထဲမှာထည့်လိုတာဖြစ်တဲ့အတွက် layer ပေါက်လေးမှာကျွန်တော်တို့တစ်ချက်ကြည့်မယ် background layer ဆိုတာကတော့ဒီရဲ့မူရင်းကျွန်တော်တို့ကဓာတ်ပုံ frame ကြီးဖြစ်ပါတယ်သူ့မှာကျွန်တော်တို့ကတော့ပုံစံကြီးဝင်နေပါတယ်ဒီရဲ့တော့ပုံစံကိုဖြုတ်ဖို့ရအတွက်မောက်ရဲ့လက်ကလေးနဲ့နှစ်ချက်နေမယ် okay နဲ့လိုက်တယ်ဆိုရင်တော့ဒီမှာတော့ပုံစံကြီးပျောက်သွားပါလိမ့်မယ်ဒီတော့ကျွန်တော်တို့ကဒီရဲ့ layer 0ဆိုတာကိုဒီရဲ့ကျွန်တော်တို့ရှုခင်းပုံရဲ့အပေါ်ကိုတင်ပေးလိုက်တယ်ဆိုရင်ဒီမှာကျွန်တော်တို့ကအောက်မှာရှိနေတဲ့ရှုခင်းပုံကပျောက်သွားတာကိုတွေ့ရပါတယ်ဘာကြောင့်ပျောက်သွားလဲဆိုရင်တော့ဒီရဲ့ frame ကြီးကဖုံးသွားတဲ့အတွက်ဖြစ်ပါတယ်ဒီတော့ဒီရဲ့ဓာတ်ပုံမှာကျွန်တော်တို့ကဒီ frame မှာရှိနေတဲ့ကျွန်တော်တို့ကဒီ color တွေကိုဖြတ်ပေးရမှာဖြစ်ပါတယ်ဒါလေးတွေကိုဖြတ်ဖို့ရအတွက်ဆိုရင်တော့2 ကနေပြီးတော့မှ rectangle tool လေးကျွန်တော်တို့ယူလိုက်ပါမယ် rectangular marquee tool လို့ခေါ်တဲ့ selection ပေးလို့ရတဲ့ tool လေးယူလိုက်ပါတယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီနေရာကနေပြီးတော့မှဒီထိကျွန်တော်တို့က selection လေးပေးလိုက်ပါမယ် selection ပေးပြီးသွားပြီဆိုရင်တော့ keyboard ကနေပြီးတော့ delete ကိုနှိပ်ပြီးတော့မှဖြတ်ချလိုက်တယ်ဆိုရင်တော့အခုလိုမျိုးကျွန်တော်တို့ရှုခင်းပုံလေးကပြန်ထွက်လာမှာဖြစ်ပါတယ် selection ဖြုတ်မှာဖြစ်တဲ့အတွက် control ရဲ့ D ရဲ့နှိပ်ပြီးတော့မှ selection လေးကိုကျွန်တော်တို့ကပြန်ဖြုတ်လို့ရပါတယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့က move tool လေးကိုခေါ်မယ်ပြီးရင်တော့ရှုခင်းပုံလေးကို select လေးမှတ်ပြီးတော့မှအခုလိုမျိုးလေးကျွန်တော်တို့ထားခဲ့ပေးလိုက်ပါမယ်ပြီးသွားပြီဆိုရင်တော့သူ့ကိုကျွန်တော်တို့ကရှုခင်းပုံလေးမှာဓာတ်ပုံရဲ့အရွယ်အစားစာအကြီးသေးတွေချိန်ရင်သေးရဆိုရင်တော့ control ရဲ့ T ရဲ့နှိပ် pre transform tool လေးခေါ်ပါမယ်ပြီးသွားပြီဆိုရင်တော့ဓာတ်ပုံလေးကိုကြည့်လို့ကောင်းမဲ့အနေအထားလေးအခုလိုမျိုးလေးကျွန်တော်တို့ချိန်ပေးလိုက်ပါမယ်ကိုကျန်းနေတဲ့အရွယ်စားလေးရပြီဆိုရင်တော့ enter လေးခောက်ပေးလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့အခုလိုပုံစံလေးရရှိသွားတာကိုတွေ့ရပါလိမ့်မယ်ဒီထိကျွန်တော်တို့နားလည်လောက်မယ်လို့ထင်ပါတယ်ပြီးရင်ဒီရဲ့ပုံမှာကျွန်တော်တို့ကသူ့ရဲ့ frame မှာဓာတ်ပုံရဲ့ color အရောင်လေးတွေကိုနည်းနည်းလေးထပ်ပြီးတော့မှပြင်ကျင်နေဆိုရင်တော့သူ့ရဲ့ layer လေးမှာဆက်လက်ပေးပါမယ် control နဲ့ align နဲ့ကိုနှိပ်ပြီးတော့မှ level ဆိုတဲ့ဘောက်လေးကိုခေါ်ပြီးတော့သူ့ရဲ့ဓာတ်ပုံလေးကိုနည်းနည်းလေးကျွန်တော်တို့ color လေးအနုအယက်နည်းနည်းလေးတင်လို့ရပါတယ် control ရဲ့ M ရဲ့နှိပ်ပြီးတော့မှ cut ဆိုတဲ့ဘောက်လေးကိုခေါ်မယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အနေငယ် color လေးတွေကိုကျွန်တော်တို့ပြောင်းလဲပေးလိုက်လို့ရပါတယ်ဒီလိုပုံစံလေးတွေပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ကိုယ့်ရဲ့အမှတ်တရဓာတ်ပုံလေးတွေကိုဓာတ်ပုံ frame လေးတွေထဲမှာအလွယ်တကူကျွန်တော်တို့ထည့်လို့ရသွားမှာဖြစ်ပါတယ်ဒီရဲ့ဓာတ်ပုံလေးကိုလည်းကျွန်တော်တို့အပြင်မှာ print ထုတ်ချင်တယ်ဆိုရင်အစောနာကလိုမျိုးပဲကျွန်တော်တို့ layer လေးတွေပေါင်းပြီးတော့ A4 size လေးတွေကိုခေါ်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဓာတ်ပုံတွေကို frame တွေအတွင်းမှာအလွယ်တကူထည့်လို့ရတဲ့နည်းလမ်းလေးဖြစ်ပါတယ်အားလုံးနားလည်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးရဲ့လက်တွေ့လုပ်ငန်းခွင်မှာလည်းအရန်အသုံးဝင်မဲ့သင်ခန်းစာလေးတစ်ခုဖြစ်တဲ့အတွက်ကိုယ်တိုင်နားလည်သဘောပေါက်အောင်လိုက်ပြီးတော့လေ့ကျင့်ပေးဖို့လိုပါလိမ့်မယ်
အကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Photoshop software ကိုသုံးပြီးတော့မှဓာတ်ပုံ frame လေးတွေထဲမှာကိုယ့်ရဲ့အမှတ်တရဓာတ်ပုံလေးတွေကိုအခုလိုပုံစံလေးတွေထည့်ရနေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ